สกาลิกรอเชอิงจิวทาเดอมิวตาเตียวเยอสังเวเนตูลีสเวลุยังกาเตียวกลาตุยดานิสาตินทาวารีเชอิงจิวทาเดอมิวตากาตุตักเคเดลูริยาปงลิโกปยาบิโดมันเนพยามาตุลกเคดาวิอัตวะเปียนปีซายาเลยเมลุปยาวารีเอดีเชมาเวจัมปิงโกตันชีเอลุนิเคเดอจินตาเตียวฮาเยบงเทมาดาตชองโกยูไลบิโดอสังเตียวเยเลวินโกดาเนโทวารีเอดีนออจินตากาตนะตะเลโกยูกาตชาเยอสังเตียวโกเป็ดตันไลบารีเป็ดขะมูตะคูผิดบวาเคบิโดอสังลีตีซงเคปีตูกาเลเดนยาอปินทันยาชิดวาเคบารีลีกาเชอิงจิวสินทาเดอมิวตายะคองโกสวยไก่ไล่ไปတော့တခါနဲ့စောင်းချလိုက်ကတတိလေတွားစီခဲ့ပါရင်အဲ့ဒီနောက်လီကလွတ်မြောက်သွားခဲ့ပြီးသူ့ကိုလက်ရှင်းရှင်းတိုက်ခိုက်ဖို့စင်ကော်ခဲ့ပါရင်ဒရာရရှိသွားခဲ့တဲ့အမျိုးသားကလီကိုမတိုက်ခိုက်နိုင်တော့ပဲမိအပေါ်လဲကြသွားရပါရင်လီကတခြားအကျဉ်းသားတွေကိုလွတ်ပေးလိုက်ပြီးတော့လက်နက်တွေကိုယူကာထွက်ပြေးခိုင်ပါရင်မကြခင်မှာပဲအဆောင်တွေကအကျဉ်းသားတွေနဲ့မျက်နှာချင်းဆိုင်ကနေရောက်လာခဲ့ပါရင်ပြင်းထန်တဲ့ပစ်ခတ်မှုတစ်ခုဖြစ်ပွားခဲ့ရပြီးတော့အဲ့ဒီမှာရှိတဲ့လူအလုံးကလည်းတိတ်ဆုံးသွားခဲ့ပါရင်အဲ့ဒီနောက်လီပေါ်လာခဲ့ကထောင်ကနေလွတ်မြောက်သွားခဲ့ပါရင်နလအကြမှာဆိုတော့ဒေါက်တာအိုင်လင်းမှာကျွန်းငယ်လေးကကြီးလက်စေးုံတစ်ခုမှမိမျောနေခဲ့တဲ့ရုပ်ရှင်ရဲ့ဆက်ဆောင်အမျိုးသားတစ်ယောက်ကိုပြုစုပေးနေတာတွေ့ရပါတယ်။သူ့ရဲ့စာတီးနဲ့စိတ်မျက်ကိုတော့မတိရသေးပါဘူး။နောက်ဆုံးမှဆိုရင်သူနိုးထလာခဲ့ကမတော်ရဆအိယာအဖို့ကနေပြုတ်ကျသွားခဲ့ပါရင်အိုင်လင်းနိုးလာပြီးတော့သူ့ကိုစတင်စစ်ဆေးခဲ့ပါတယ်။ကံမကောင်းစွာနဲ့ပဲသူကဘယ်လိုဒဏ်ရာရခဲ့တာလဲဆိုတာနဲ့သူ့ရဲ့နာမည်ကတော့မမှတ်မိတော့ပါဘူး။ဒါနဲ့ပဲအိုင်လင်းဖတ်နေခဲ့တဲ့ Moby Dick စုပ်အထက်ကအင်မဲဆိုတဲ့နာမည်ကိုယူလိုက်ပါတယ်။အင်မဲကမန်ကိုကြည့်နေကနေအမျိုးသမီးတယောက်သူ့ရဲ့မျက်နှာကိုတနက်နဲ့ပစ်လိုက်တာဟာမကြာခဏမြင်အောင်နေမိပါတယ်။အဲ့ဒီနောက်ဆရာဝန်တွေကသူ့ကိုစစ်ဆေးခဲ့ပြီးအိုင်လင်းကအဝတ်အစားအသစ်ပေးပါတယ်။ရဲ့အနေငယ်အကြောင်းမှာတော့အင်မဲဟာနေပြန်ကောင်းလာခဲ့ပြီးအိုင်လင်းနဲ့အချင်းကုံဆုံးခဲ့ပါရင်ကန်းရှိပါအပန်းဖြစ်နေကြတော့မှပဲအိုင်လင်းကသူ့ကိုကန်းရှိမှနေတဲ့လူတစ်ယောက်ကတွေ့ခဲ့တာပါလို့ပြောပြပေးပါရင်အဲ့ဒီနောက်ရုပ်ရှင်ကအန်တိုးဆွဲဂိုင်းတထီးတစ်ယောက်နဲ့သူ့ရဲ့နောက်လိုက်ဘုံတိုင်းတို့စီပြောင်းသွားခဲ့ပါရင်သူတို့ဟာလီကိုအလုတ်ကိစ္စတစ်ခုအတွက်စောင့်နေကြပေမဲ့လီကနောက်ကျနေခဲ့ပါရင်အန်တိုကဒရွားထွက်သွားခဲ့ပေမဲ့ဘုံတိုင်းကတော့သူ့ကိုစိတ်ရှိဖို့ပြောခဲ့ပါရင်လီရောက်လာတဲ့အခါမှာတော့အန်တိုချက်ချင်းသူ့ရောက်တဲ့တနတ်တွေနဲ့ပစ္စည်းတွေကအရေးအသွေးနှိပ်ပြီးတော့သူနဲ့လက်တွဲဖို့အတွက်မလိုအပ်တော့ပါဘူးလို့ပြောခဲ့ပါရင်အဲ့ဒီအချိန်အပြင်ဖက်မှဆိုတော့ပြိုင်ဖက်ဂိုင်းတောက်ရဲ့အကြမ်းမှာလက်ရှင်းရှင်းတိုက်ပွဲတွေဖြစ်ပွားနေခဲ့ပါတယ်။နောက်ဆုံးမှဆိုရင်လီရက်နောက်လိုက်ဘာစီကအန်တိုရဲ့လူတွေကိုအလွဲတကူပဲအနားယူခဲ့ပါတယ်။လီရက်နောက်ထပ်အမျိုးသမီးနောက်လိုက်ဖြစ်သူရီကာကအန်တိုရဲ့နောက်လိုက်တွေကိုဓာတ်နဲ့ပြစ်ပြီးတော့တခြားအမျိုးသားတွေနဲ့စတင်တိုက်ခိုက်ခဲ့ပါတယ်။အန်တိုဟာသူ့ရဲ့အိတ်ကတ်ထဲကတနတ်တလက်ကိုဆွဲထုတ်ပြီးတော့လီကိုတတ်ဖို့အတွက်ကြိုးစားပေမဲ့လီကသူ့ရဲ့လေပင်ကိုတူနဲ့ထိုးလိုက်ပါတယ်။အဲ့ဒီနောက်လီဟာအန်တိုရဲ့တနတ်ကိုယူလိုက်ပြီးပြိုင်ဖက်ဂိုင်းရဲ့နောက်ဆုံးလက်ကျန်ကိုတတ်ပြစ်ပါတယ်။ပေါ်တိုင်းကိုတတ်တော့မယ့်အချိန်မှာပဲသူကအရေးကြီးတာတစ်ခုကိုပြောပြပါရင်လီရဲ့ကိုင်းကတစ်စိတ်တစ်ပိုင်းဖြစ်တဲ့အစ်မဲအသက်ရှင်နေသေးတယ်လို့သူကပြောလိုက်ပါရင်လီကသူ့ရဲ့နွယ်ကိုပြစ်လိုက်ပြီးတော့အစ်မဲကိုစုံစမ်းဖို့အတွက်ဇေယုံကိုတွားခိုင်းလိုက်ပါရင်ပေါ်တိုင်းဟာဇေယုံကိုရောက်သွားခဲ့ရပြီးပြင်းပြင်းထန်ပြုတ်မှုခဲ့ပါရင်လုံရွှဲအဆောင်ကကြားဝင်လာပြီးပေမဲ့ပေါ်တိုင်းကတော့သူ့ကိုပိုက်ရိုက်ပြပါရင်အဲ့ဒီနောက်အိုင်လင်းပေါ်လာလျက်သူ့ရဲ့နားကိုခြွေစိုက်ပြီးခဲ့ပါရင်ဘွန်တိုင်းကသူမကိုအစ်မဲဘယ်မှာရှိတာလဲလို့မေးပေမဲ့မပြောပြရှင်ခဲ့ပါဘူး။အဲ့ဒီနောက်သူမကိုချင်းချောင်းလိုက်ပေမဲ့ကန်ကောင်းပြီးတော့အစ်မဲကရောက်လာခဲ့ကသူ့ရဲ့လက်ကိုဆွဲပါရင်အဲ့ဒီနောက်ဘွန်တိုင်းကလည်းဖန်ပလင်းကိုယူလျက်သူ့ရဲ့ခေါင်းကိုရိုက်ပါရင်သူကဘွန်တိုင်းကိုနေရစီစောင့်သွင်းလိုက်ပြီးတော့တနတ်တလက်ကိုဆွဲထုတ်လိုက်ပေမဲ့ကြီးစံတွေကိုဖမ်းထားနိုင်ခဲ့ပါရင်ဘွန်တိုင်းကတော့သူ့ရဲ့အစွမ်းအစကြောင့်ကြောက်လန့်ပြီးအမြန်ဆုံးကိုထွက်ပြေးသွားခဲ့ပါရင်အိုင်လင်းနဲ့အစ်မဲတို့ဟာမြို့တစ်ခုကိုခရီးထွက်သွားခဲ့ကြပြီးသူမနဲ့အတူဂျာကာတာကိုလိုက်ခဲ့ဖို့ခေါ်ပါရင်စေယုံကလုံခြုံတဲ့နေရာမဟုတ်တော့တာကြောင့်နဲ့အစ်မဲရဲ့ခေါင်းထဲမှာကြီးစံအပိုင်းအစတွေကရှိနေခဲ့တာကြောင့်ဂျာကာတာမှာခွဲစိတ်မှုနဲ့ဖေရှားနိုင်ပါတယ်လို့ပြောလိုက်ပါရင်ဒါပေမဲ့အစ်မဲကတော့သူပဲတူလဲဆိုတာနဲ့ဘာတွေဖြစ်ခဲ့တာလဲဆိုတာကိုအရင်ဦးဆုံးရှာဖွေပြီးမှပဲလိုက်လာခဲ့မယ်လို့ပြောပါရင်နောက်တနေ့မှဆိုတော့သူမကိုကားကိတ်လိုက်ဖို့ပြီးခဲ့ပြီးအဲ့ဒီအချိန်မှာလီရဲ့နောက်လိုက်တွေကသူတို့ကိုကားထိပ်ကနေစောင့်ကြည့်နေခဲ့ပါရင်ဘတ်ကားထွက်သွားတာနဲ့သူအထဲမှာရှိနေတယ်လို့ထင်သွားခဲ့ပြီးလိုက်သွားခဲ့ကြပါရင်ဒါပေမဲ့အစ်မဲကမော်တော်ဆိုင်ကနဲ့လူတယောက်နောက်ကိုလိုက်သွားခဲ့တာဖြစ်ပါရင်နောက်ပိုင်းမှဆိုတော့အစ်မဲကိုရှာဖွေနေခဲ့တဲ့လီရဲ့လူတွေဟာဘတ်ကားကိုတားလိုက်ပါရင်နောက်လိုက်တယောက်ကယင်မောင်းကိုချက်ချင်းတက်လိုက်ပြီးတော့ရှာဖွေဖို့အတွက်ဘတ်ကားပေါ်တက်သွားခဲ့ပါရင်အိုင်လင်းဟာအစ်မဲကိုဖုံးစပ်ပြီးဖြစ်ပျက်နေတာတွေကိုပြောပြပါရင်မကြခင်မှာပဲရဲဘော်တွေကခရီးတဲ့အားလုံးကိုပြစ်တက်လိုက်ပါရင်အိုင်လင်းနဲ့ကလေးမလေးနှစ်ယောက်ထဲကပဲအသက်ရှင်ကျန်ရစ်ခဲ့ရပါရင်နောက်လိုက်တယောက်ကကလေးမလေးကိုတတ်ဖို့အတွက်လှုပ်လိုက်တဲ့အခါမှာတော့အိုင်လင်းကလည်းပုံနေရကနေထွက်လာခဲ့ပြီးမတတ်ဖို့အတွက်ပြောပါရင်ဘွန်တိုင်းကသူမကိုအင်မဲပဲမလေးလို့မေးလိုက်တဲ့အခါမှာတော့သူကမြို့ထဲမှာနေခဲ့တဲ့အကြောင်းပြောပြပါရင်အဲ့ဒီနောက်မှာဆိုတော့အစ်မဲကမော်တော်ဆိုင်ကနဲ့ဘတ်ကားစီရောက်လာခဲ့ပါတယ်။သူကအိုင်လင်းကိုလိုက်ရှာခဲ့ပေမဲ့ဘယ်မှမရှာမတွေ့ပါဘူး။မကြခင်မှာပဲလီရက်လူတွေကအလောင်းတွေကိုမီးရှို့ပြီးအထောက်အထားတွေကိုရှင်းဖို့အတွက်ဘတ်ကားပေါ်ဝင်လာခဲ့ကြပါတယ်။နောက်လိုက်တယောက်ကဓာတ်ချောင်းကိုဆွဲထုတ်ပြီးတော့အစ်မဲကိုတတ်ဖို့အတွက်ကြိုးစားပေမဲ့ဆက်လိုက်ကတော့သူ့ရဲ့လက်ကိုချိုးပြပါတယ်။နောက်ထပ်လူမိုက်တယောက်ကဓာတ်စီလောင်းပြီးမီးရှို့ဖို့အတွက်ကြိုးစားပေမဲ့သူ့ကိုတွန်းထုတ်ပါတယ်။နောက်လိုက်ကမီးချစ်ကိုကောက်ဖို့ကြိုးစားပေမဲ့လည်းအစ်မဲကတော့သူ့ကိုဖမ်းကမျက်လုံးအထဲကိုကြီးစံနဲ့ပြပါတယ်။အဲ့ဒီနောက်တယောက်ကသူ့ရဲ့လက်ထဲမီးတော့ကို깟
ค่ปีเปียชาเลยบารีเอ็ดเมกาเลยน้องมันกูย้ายเคลียบัสกาอพอกันในคงเส้นแค่บารีเอ็ดน้าวเตียวกับเอ็ดเมกูบัสกาอพอต้นเดียบจูซาแค่บารีตู้กูทับปีอันนายุแค่ปีดอกน้าวทับลูซูเตียวกูเลยบัสกาเนี่ยของกูเศร้าเบารีมาจากเขมาเบย์เยวิกาเยาลาแค่ปีตู้ยาของกูย้ายเลยเดียตัวตัดดีเลยตัวแค่บารีลียาน้าวเลยเด็กกาไอเลี้ยเนี่ยกะลีมาลีกูตู้ยาทองสีโคตัวแค่จาวารีเอ็ดเนี่ยมาบุนังกามามากาสกาอี้ยามยาลาราจาวตู้กูลูตาตมากาตับปีเลยบารีเสสองเอ็ดเมกอสิจอยแข่งกูเทมานูลาแค่บารีบัสกาบอกกับขี่เดียอาลงกูตับปีเลยเดียส่วนตันที่อาชินีแค่ไปเมตู้กาตู้ยาตั้งยังเชนไอเลี้ยกูชานีดาบาลูเบียวเอดีนาวอินตาโปอายาชิกาลีเอกุนเยกันเนปิยันปิสเวคันยาเดลุงเอเวอาจารย์เปียวปีรอติสาชิมังโคตมาวินเนยาซุมุจุลุนตุเวผิดลาออนจีเปียนซีเคเดอาจารย์เปียวๆมาริตะเกรอเอดเมกะเลเอดีกะลีเวอเทกะติยาวเปဖြစ်ပါริลีโกเลนัทတွေဒါမှမဟုတ်တက်တော်စောင့်နေမှာပါပဲနဲ့လမ်းပေါ်သွားနေတဲ့အချိန်မှာဖန်းစီနိုင်ခဲ့ပြီမဲ့နောက်ပိုင်းမှာသူကထွက်ပြေးလွတ်မြောက်သွားတယ်လို့တာဝန်ရှိတဲ့သူတွေကပြောပြပါတယ်။အဲ့ဒီအပြင်လီနဲ့အစ်မေတို့စားတောက်ဆိုင်တစ်ခုမှာအတူရှိနေခဲ့တဲ့ဓာတ်ပုံကိုလည်းပြသပေးခဲ့ပါတယ်။အဓိကစက်ကောင်ကသူဘာကူမှမမတ်မိတဲ့အကြောင်းပြောပြပြီးရုတ်တရက်မိကလည်းပြတ်သွားခဲ့ပါတယ်။အယားရှိကထထွားခဲ့ပြီးတော့တွားရောက်စစ်ဆေးခဲ့ပြီမဲ့ဗဒင်းပေါက်ကနေဓာတ်နဲ့အထိုးခံလဲရပြီးတည်ဆုံသွားခဲ့ပါတယ်။လီရဲ့လူတက်ကိုင်းကအစ်မေကိုတတ်ဖို့အတွက်ကြိုးစားပြီးတော့ရဲစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒါရမကအထဲကိုဝင်လာခဲ့ပြီးအမေကိုတတ်ဖို့ကြိုးစားပေမဲ့လက်ထိတ်ခတ်ထားတဲ့စပွဲနဲ့ပဲသူ့ကိုယ်သူကောက်ခဲ့ခဲ့ပါလေ။အဲ့ဒီနောက်သူကစပွဲကိုတွန်းကခေါင်းကိုဓာတ်နဲ့ခုတ်ပါလေ။ရုတ်တရက်လူတယောက်ရဲစခန်းအထက်ကိုလက်ပြပုံပစ်လိုက်ပေမဲ့လေသူကစပွဲအနောက်မှာပုန်းနေခဲ့ပါလေ။ပောက်ကွဲမှုအပြီးမှာတော့လူတက်တမားဝေကအစ်မေတီမတီစစ်စစ်ဖို့အတွက်ဝင်လာခဲ့ပြီးတော့အစ်မေကသူရဲ့အနောက်ကနေပေါ်လာကတနတ်နဲ့ပြစ်တက်ခဲ့ပါလေ။နောက်ပိုင်းမှာဆိုတော့အစ်မေဟာထွက်ပြေးဖို့အတွက်ကြိုးစားပေမဲ့လေထွက်ပေါက်မှာဆိုတော့လီရဲ့နောက်လိုက်ဝင်နဲ့တွေ့ရပါလေ။အမေကိုစတင်ပြစ်ခတ်တာနဲ့သူကအချိန်မီပုံလိုက်ပါရီအဲ့ဒီနောက်သူ့ကိုရှာဖို့အတွက်လူစုခွဲလိုက်ကြပြီးသူတို့အထက်ကတယောက်ရဲ့အနောက်ကနေအမေကပေါ်လာကရံပွဲတစ်ခုဖြစ်ပွားခဲ့ရပါရီသူကစပွဲတစ်ခုအောက်မှာပုံနေပြီးတော့လူစုတယောက်ကစပြီးပြစ်ခတ်ခဲ့ပေမဲ့ကြီးစံကုံသွားတော့မှပဲဆက်လိုက်ကသူ့ကိုထိုးကျိတ်ခဲ့ပါရီလက်ရှင်းရှင်းတိုက်ခိုက်ပြန်တော့မျက်နှာချင်းဆိုင်ပြစ်ခတ်ကြပါရီဂျန်တဲ့လူစုရဲ့ကိုလည်းအမေကရှင်းပြပြီးတော့အဆုံးသတ်ပြီးခဲ့ပါရီအမေဟာတိုက်ပွဲအပြီးမှာဆိုတော့သူတတ်လိုက်တဲ့နေရောင်နဲ့အရင်ကအကြောင်းတစ်ခုကိုပြန်ပြန်လိုက်ရပါရီဟိုတုန်းကဆိုရင်တော့လီအတွက်သူအလုတ်လုတ်တုန်းမှာသူတို့နှစ်ယောက်နဲ့သူကတငယ်ချင်းတွေဖြစ်ခဲ့ကြပါလေလီဟာအိုင်လင်းစီကိုရောက်လာခဲ့ပြီးတော့အစ်မေကိုမတက်ဖို့သူ့ရဲ့နောက်လိုက်တယောက်ကိုဖုန်းဆက်ကပြောလိုက်ပါလေအစ်မေကဖုန်းဖြည့်ပြီးတော့သူအတက်ရှင်နေတယ်လို့ပြောလိုက်ပါလေအဲ့ဒီနောက်လီကအိုင်လင်းမြလဲပင်ကိုဆွဲလိုက်တဲ့အခါမှာတော့သူမကကတ်ကြီးနဲ့ပခုံးကိုထိုးပြပါလေသူတို့ကိုဆွဲထုတ်ပြီးတော့သူ့ရဲ့လက်ကိုလွတ်လိုက်ပါလေအစ်မေကလီစီကိုတွားနေတော့မှပဲလီရဲ့လူဝင်နဲ့သူအတူလေးကျင့်နေတော့ကဟာရီကိုပြန်လဲမြင်အောင်နေခဲ့ပါလေအစ်မေကတောထဲကိုရောက်လာပြီးလမ်းလျှောက်လာရင်းနဲ့ပဲရေသွင်းတစ်ခုကိုရောက်သွားခဲ့ပါလေအဲ့ဒီနေရာမှာဆိုတော့ဘာစီနဲ့တွေ့ကအင်မေကဘာစီနဲ့ရီကာရိုနဲ့အတူတူလေးကျင်ခက်တာပဲကိုတိလိုက်ရပါလေလီဟာကလေးပဲကိုရေးသွင်းအထဲထားပြီးတော့အစာရေစာဖြတ်ထားပါလေရဲ့အနေငယ်ဂျာတော့မှပဲစားစရာပြစ်ချပေးပြီးတော့စားစရာအတွက်တခြားသူအားလုံးကိုတတ်ခဲ့တဲ့သူ့ကိုပဲလွတ်ပေးခဲ့ပါလေအင်မေကလီကိုမထောက်ခံဖို့အတွက်ဘာစီကိုစီယုံဖို့ကြိုးစားပေမဲ့ဘာစီကတော့တစ္ဆာစောင့်တည်ပြီးမလိုက်နာခဲ့ပါဘူးနေရောက်သားစတင်တိုက်ခိုက်ပြီးတော့အင်မေကလည်းဘာစီကိုပြင်းထန်တဲ့လက်သီးချက်တွေနဲ့ထိုးနှက်ကအသာစီရခဲ့ပါလေဘာစီဟာသူတည်တော့မဲဆိုတော့တိလိုက်ရပြီးတော့ဂန်းရှိကိုလမ်းလျှောက်တွားလိုက်ပြီးရှုခင်းကိုကြည့်ရင်းနဲ့ပဲတည်ဆုံသွားခဲ့ပါလိမ့်။အင်မေကကန်းရှင်ကိုလိုက်တွားခဲ့ပေမဲ့ရီကာကနောက်ကနေပေါ်လာကပြစ်ခတ်တဲ့အတွက်သူထွက်ပြေးခဲ့ရပြန်ပါလိမ့်။သူမကဘာစီရဲ့အလောင်းကိုရှာတွေ့ပြီးတော့အင်မေကိုလိုက်ရှာပါလိမ့်။သူတို့တွေ့တဲ့အချိန်မှာတော့အင်မေကမျက်နှာကိုတဲနဲ့ပက်လိုက်ပြီးတနတ်ကိုလူယူခဲ့ပါလိမ့်။အဲ့ဒီအချိန်မှာပဲရီကာကသူ့ကိုကိုမဖြစ်အောင်ပြစ်ခတ်တဲ့လူဆိုတာသိလိုက်ရပါလိမ့်။သူ့ကိုလီစီခေါ်တွားဖို့အတွက်အမိန်ပေးလိုက်ပေမဲ့ရီကာကငင်းဆန်ပြီးတော့တိုက်ခိုက်ဖို့စိန်ခေါ်ခဲ့ပါလိမ့်။ရီကာရဲ့ဒဏ်ရာဝင်နဲ့အင်မေကနောက်ဆုံးမှဆိုတော့အောင်းနိုင်ခဲ့ပါလိမ့်။နောက်ဆုံးမှဆိုတော့သူကလူထပ်ပြီးမတက်ရှင်တော့တာကြောင့်ရီကာကိုရက်ခိုင်းပါလိမ့်။သူအာယုံလွင့်နေတာကိုခွင့်ကောင်းယူပြီးတော့ရီကာကတနတ်ကိုဆွဲထုတ်ပေမဲ့နောက်တစ်ကြိမ်ထပ်ပြီးမပြစ်နိုင်ခဲ့ပါဘူး။ဒါနဲ့ပဲကြီးစံတွေကိုဖြုံးတီးပြီးဘေးကိုပဲပြစ်ခဲ့ပါလိမ့်။အထိတ်တလန့်နဲ့အင်မေကသူမကိုဓာတ်နဲ့ပြစ်ပေါက်ပြီးတော့တီလောက်တဲ့အထိဒဏ်ရာရသွားစီခဲ့ပါလိမ့်။သူမကိုနောက်ဆုံးအခိုက်အတန့်မှာနေသိပ်ပေးပြီးတော့လီကိုဖုံးဆက်ပြီးအခုချိန်မှာအရာအလုံးကိုသူမမိနေပြီလို့ပြောလိုက်ပါလိမ့်။အဲ့ဒီနောက်မှာတော့အစ်မေကလီပုံနေခဲ့တဲ့နေရာကိုရှာတွေ့တွားခဲ့ပါရီတချိန်တည်းမှာပဲနောက်လိုက်တယောက်ကအိုင်လင်းကိုတိုက်ခိုက်ပါရီကောင်မလေးဟာသူ့ရဲ့ခေါင်းကိုပကံပြားတစ်ချက်နဲ့ပစ်ပေါက်ပြီးတော့တားလိုက်ကအိုင်လင်းကသူ့ကိုကွဲနေတဲ့ပကံပြားအပိုင်းအစတစ်ခုနဲ့လီးပစ်ပါရီအဲ့ဒီနောက်အိုင်လင်းဟာအော်တိုမက်တစ်ရိုင်ဖယ်ကိုယူလိုက်ပြီးတော့အားလုံးကိုပစ်တက်ခဲ့ပါရီသူတို့ကစင်းကြံကိုတွားခဲ့ပြီးတခြားလူကြီးကိုလည်းတတ်ခဲ့ပါရီအိုင်လင်းထွက်ပြေးလာရင်းကနေတခြားလူဆိုးတွေနဲ့တွေ့ပြီးမဲ့ကံကောင်းစွာနဲ့ပဲအစ်မေကရောက်လာခဲ့ပြီးသူတို့ကိုတိုက်ခိုက်ပါရီသူတို့ပြန်ဆောင်ပြီးတော့အိုင်လင်းကအစ်မေကိုထောင်တွင်အချင်းရှာရှင်းတဲ့အသူအဆုံးတက်ခဲ့တဲ့သူတို့ရဲ့ဆက်ဆံရေးကြောင့်အစပိုင်းမှာတော့ဆန့်ကျင်ခဲ့ပါတယ်။သူကအရင်ကလူမဟုတ်တော့ဘူးလို့သူမကိုဆွဲဆောင်နိုင်ခဲ့ပြီးတဲ့နောက်ဖက်ထားလိုက်ကြပါတယ်။
ดาวเมลียาวลาแค่ปีดอตุยเชซอบาซีเนริกาโกตัลไลดาจาเอ็ดเมโกดราทรานิเคบารีตรงนี้หาใต้ไข่แค่จ่าปีดอลียาควานเนอตุยจงจาลามูพุแค่แค่นิเคบารีนาโซมาสนอตุกาเอ็ดเมียข้องโกจิงพันมิอาสวายย้ายไปมารีเอรินอลีกวนเลตีเนทูไลไปเมช่างแทรดว่าเคบารีเอรินอลเอ็ดเมหาเปียนปีดออัตตาซียาแค่เปียนมารีเบลูเบบีลีกาโรเปียนแพ็กโกปีแทรดว่าแค่ปีโมปันดีดาจาเอ็ดเมกามีอปอเลจ่าตัวยาบารีดาวเป็นแม่ลีโก้ไล่ชาปีดอยังป่วยกับคู่ต่อเทมาเปลี่ยนสาเขบารีเอ็มเอฮาลีโก้ติดเป็นเป็นซีเอเทกับอาการแค่ในพี่ปีดอสงแต่บีเขบารีลีกาเล่เอ็มเอโก้เป็นซีเอเทสวยปีดอแต่ผัวตัวนักสู้อาจารย์จูเป็นแค่เป็นแม่ไอเลมกับเกตินบีเขบารีลีฮานักสู้มาจากตุยแดงยาวกว่าช่วงปีเลียปีตีสงตัวเขบารีไอเลมก็รอดเสียมาเปลี่ยนเลกูซานิเขกับเอเดียเชนเอ็มเอก็แดงยาวเปลี่ยนแทนยานิตีบารีดาวเป็นแม่ตุนูลาเดเชนมารอเปลี่ยนนามาไอเลมกับเปลี่ยนเปลี่ยนนิเขบารีเสกากระไรที่มาเบสจิชูปีจะปริตามยาอารมณ์จิตสุดทุ่นชีวัยเขมีย